အရသနဲ့ဒေဝရကိုအကြောင်းခံပြီးတော့မြတ်စွာဘုရားကပထမဆုံးဥပမာလေးတစ်ခုဟောပြတဲ့ပရိသတ်ကြီးစပယ်ပန်းသို့မဟုတ်တောင်းစလပန်းကိုထုတ်တဲ့ဖျွက်သည်တဲ့စပယ်ပန်းကိုတောင်းစလပန်းကိုသွားထုတ်မိတဲ့အတွက်ကြောင့်သူအဲ့ဒီဖျွက်ကိုလိုက်ပြီးတော့စပယ်ပန်းရဲ့ကောင်းသောယနေ့နော်တောင်းစလပန်းရဲ့ငွေသောယနေ့ကူးဆက်သလိုသူတော်ကောင်းတဲ့ပေါင်းသိဝင်ရာသောသူတော်ကောင်းပဝန်းကျင်သူတော်ကောင်းအပေါင်းဘုံကိုရာသောသူတယောက်သည်သူတော်ကောင်းတက်ကုလွင်ခြင်းကိုရရှိတယ်နော်ဒါကြောင့်မို့လို့တို့ဖယက်ကပင်ကိုအပြင်သူယင်နဲ့သူရှိတယ်စပယ်ပန်းကိုတောင်းစလပန်းကိုတွားထုတ်တဲ့အတွက်ကြောင့်ငွေတဲ့ကြိုင်တဲ့အနှံ့ကိုရရှိလာတယ်အဲဒါလိုပဲမိမိဘဝကိုတည်တဲ့တိုးတဲ့ကြည်ဝါလိုတဲ့သူတော်ကောင်းတယောက်ကနော်သူတယောက်ကမိမိဘဝကိုမြင့်တင်နိုင်တဲ့ပဝန်းကျင်အပေါင်းအသင်းကိုရှာပေါင်းရမယ်အဲဒါဆိုလို့ရှိရင်မိမိတို့ဘဝကြည်ဝါတိုးတဲ့ပြီတို့ဘုံရင်ဆုပ်ယုပ်မယ်ဒါပထမဥပမာတစ်ခုနော်နောက်တကဥပမာတစ်ခုကပရိသတ်ရေမှတ်ကြည့်အောင်ဘူတိမစ္ဆံကုသကေနာယောနရောဥပါနယတိကိုယ်သာပေဘုရေဝါယတိဧဝံပါလိုပသေဝနာသာတဝနှလုံးပြောပြောင်းဥဒရကောင်ပေါင်းတို့ဘုဒ္ဓိမစ္ဆံငါးဘုတ်အသာဘုတ်ကိုကုသကိနာတမန်းမြေဖျွဲ့ပြင်ဥပနယတိထုတ်လေကိုယ်သာပေဘုရေဝါယတိထုံငါးဘုတ်မဲဘုတ်ကိုထုံသောဖျွဲ့သည်တမန်းရွက်သည်သည်လီပုစောနန္တကဲ့သို့ဧဝမေဝဧဝံတတဤတို့သာလျင်ပါလူပါဒေဝနာသူမိုက်တွင်ပေါင်းတော်သူသည်ဧဝံဘုဒ္ဓကွာယတိဤရတုသာလင်ပုတ်စောသူတော်ကောင်းမသူတော်တို့ဤအနံ့ကိုနာနိုင်ဤဟု၍သတ္တနာတို့ဇီယမြတ်စွာဘုရားသည်ဧတိတိကောင်းစွာမသွေဟောကြားတော်မူလိုက်ပါပေသတည်းပရိသတ်ရေဒုတိယဥပမာမှတ်ကြရအောင်ဒုတိယဥပမာကငါးဘုတ်အမဲဘုတ်ကိုထုတ်တဲ့ဖျွက်သည်နော်ငါးဘုတ်အမဲဘုတ်ကိုသွားထုတ်တဲ့အတွက်ကြောင့်ဖျွက်ပါလိုက်ပြီးတော့ပုတ်စောနန်းလိုတဲ့သူတော်မဟုတ်သယုံမာတို့ကိုပါသွား၍ပေါင်းသိင်းတော့သူသည်သူတော်မဟုတ်သယုံမာဖြစ်တဲ့ပဝန်းကျင်နဲ့အပေါင်းအသင်းကိုရရှိတဲ့သူကအဲ့ဒီမသူတော်တို့ရဲ့တက်ကိုကုပြီးတော့သူကိုယ်တိုင်သူမိုက်ဖျက်တတ်တယ်ဖြစ်သွားလေတယ်လို့မြတ်စွာဘုရားကဥပမာနှစ်မျိုးနဲ့မိန့်တော်မူတယ်ပထမဥပမာကစပယ်ပန်းနဲ့ဖျက်ရွက်ဒုတိယဥပမာကငါးဘုတ်အသာဘုတ်နဲ့ဖျက်ရွက်အဲ့တော့ဖျက်ရွက်ကပင်ကိုမူလဘုရားပြင်သူယဉ်နံရှိတော်လဲစပယ်ပန်းကိုထုတ်ရင်ဝိနံရမယ်ငါးဘုတ်ကိုထုတ်ရင်အပုန်ံကိုရမယ်အဲကြောင့်မို့လို့သူတော်ကောင်းတို့တွေလဲသူတော်ကောင်းတို့ရဲ့တက်ကိုရရှိအောင်ပေါင်းခြင်းသူတော်ကောင်းအပေါင်းသင်ကိုရှာပြီးတော့ပေါင်းရမယ်မိမိဘဝတိုးတက်လို့တဲ့သူတယောက်ကမသူတော်ကိုရှောင်ခြင်းရမယ်လို့မိန့်တော်မူတယ်ဘုရားမိန့်တော်မူတဲ့ဥပမာလေးတွေကိုဓမ္မကဗျာလေးဆိုပြီးတော့မှတ်ကြရအောင်များဘုံဘုံကရှေ့ကတိုင်ပြီးမယ်နော်ငွေတော်ပန်းနေထုတ်ပါလေကိုယ်လွဲ့အမွေဓာတ်တွေပါနောက်တစ်ကောင်ချပေးမယ်မွေသောပန်းနှင့်ထုတ်ပါလေကိုယ်လွဲ့အမွေဓာတ်တွေပါတစ်ခေါက်ဆိုကြည့်မယ်မွေသောပန်းနှင့်ထုတ်ပါလေကိုယ်လွဲ့အမွေဓာတ်တွေပါနောက်တတ်တဲ့ဘုခြာပေးမယ်သူမိုင်များနဲ့ပေါင်ဖက်လင်ကိုယ်လွဲ့သူမိုင်ဓာတ်တွေပါသူမိုင်များနဲ့ပေါင်းပါလေပေါင်းပါလေကို
ုလွင်သူမိုက်တက်တွေပါနောက်တစ်ခေါက်ဆိုကြည့်မယ်သူမိုက်များနဲ့ပေါင်းပန်းလေကိုလွင်သူမိုက်တက်တွေပါမြတ်စွာဘုရားရေပေးတာဥပမာကငါးပုဂ္ဂိုလ်သူမိုက်တွေနဲ့သူတော်မဟုတ်သယုံမာတွေနဲ့တူတယ်တဲ့စပယ်ပန်းကသူတော်ကောင်းတွေနဲ့တူတယ်တရားမလို့ဤဘဝជីវ ாது တဲ့တူတဲ့သူတယောက်ကငါးပုံနဲ့တူတဲ့သူတော်ကောင်းငါးပုံနဲ့တူတဲ့သူမိုက်များကိုရှောင်ကျင်ပြီးတော့เนาะစပယ်ပန်းနဲ့တူတဲ့သူတော်ကောင်းတွေနဲ့ပေါင်းတဲ့မှာပဝန်းကျင်ကောင်းအပေါင်းတင်ကောင်းတွေနဲ့ရှားဝေနေတိုင်းမှာဒါဆိုလို့ရှိရင်မိမိဘဝជីវ ாது တဲ့ပါပြီเนาะထပ်ပြီးတော့နောက်တက်ကြပြားနှစ်ပုတ်ဆိုမယ်เนาะဘုသောငါနေဘုသောငါနေထုတ်ပါလေဘုသောငါနေကိုလွင့်အပုတ်ဓာတ်တွေပါဘုသောငါနေထုတ်ပါလေကိုယ်လွင့်အပုတ်ဓာတ်တွေပါသုရိယအောင်ပုတ်တော်ငါနေထုတ်ပါလေကိုယ်လွင့်အပုတ်ဓာတ်တွေပါနောက်ကြပါတပုတ်ဆိုမယ်သူတော်များနေပေါင်းပန်းလေကိုယ်လွင့်သူတော်ဓာတ်တွေပါသူတော်များနေပေါင်းပန်းလေကိုယ်လွင့်သူတော်ဓာတ်တွေပါခေါ်ဆိုကြည့်မယ်သူတော်ဒီမင်းဇာရသက်မင်းရဲ့ဖြစ်စဉ်ကိုပြန်ကြည့်လိုက်မယ်ဆိုလို့ရှိရင်ဇာရသက်ဘုရင်ဟာအပေါင်းအသင်းပဝန်းကျင်မကောင်းခဲ့တဲ့အတွက်ကြောင့်တော့သူမိုက်တက်ဒီကူးဆက်ပြီးတော့မိုက်တက်လို့ရတဲ့ဒုက္ခမိတယ်နော်သူပိုက်သူပေါင်းသင်းခဲ့တဲ့အပေါင်းအသင်းတွေကဒေဝရတ်ဒေဒီဆရာကြီး၆ယောက်เนาะသူပေါင်းသင်းခဲ့တယ်ဒေဝရတ်ကအကြံပေးတယ်သာရသဘီတဲ့မင်းဘရင်ဖြစ်ခြင်းမင်းဘေးဘရင်ဗိမိသားရီကိုတတ်မင်းကဘရင်လို့ငါကဘုရားကိုတတ်ပြီးတော့ဘုရားလို့လည်းဆိုညှောက်ပေးတယ်တကယ်လို့နော်တရားတော်ကမှာဒီအစရသမင်းဘရင်ဖြစ်ပြီးပြီသူ့ဘေးပခင်ကြီးကိုထောင်ထဲထက်နှိမ့်ဆက်ဟိုကဥပန္နနာတရားတွေနဲ့အစာအာဟာရဖြတ်တော့လေအသက်ရှင်နေတယ်နောက်ဆုံးတော့ခြေခွဲစားသိမိခင်တဖြည်းဖြည်းဖခင်ကြီးကြီးဆုံးရောအဲ့ဒီနေ့မှာပဲအစာတသက်ပြင်ကသူသားလေးပွားနေတယ်ဗျာတရက်ထဲမှာသုံးလွာနှဆောင်လာတယ်တဆောင်ကဖခင်ဘရင်ကြီးသေတဲ့အကြောင်းဘဝနဲ့တန်ဆန်းလွန်တဲ့အကြောင်းနောက်တဆောင်ကသူသားလေးပွားနေတဲ့အကြောင်းဆိုတော့ဆာနှဆောင်လာတဲ့နေရာမှာပထမဆုံးသူ့ကိုဆက်ကလိုက်တဲ့သုံးလွာကဒီကနေ့ပဲသူသားလေးပွားနေတဲ့အကြောင်းသုံးလွာသူဖတ်လိုက်ရတယ်သားလေးကိုမမြင်ရသေးဘူးဒီသားလေးဖွားမြင်ပြီဆိုတဲ့အကြောင်းကိုစိတ်ထဲသိရတဲ့အချိန်ကစပြီးတော့ဖခင်တယောက်ရဲ့သားသမီးအပေါ်မှာချစ်တဲ့အချစ်အဖွာပါသူ့ရင်ထဲဝင်လာတယ်။သူကကုသင်းစာစိတ်မရှိအဖေကိုချစ်ရမှမသိကျေးဇူးတင်စာမှမသိမိုက်စိတ်တွေဝင်နေတယ်။သူ့သားလေးမွေးပြီဆိုတဲ့အကြောင်းမှာသူကသားအပေါ်ချစ်တဲ့တန်ရုံးစဉ်ဒီအချစ်တွေတဖွာဝါခံစားရမှာငါဖေကငါ့ကိုဒီလိုချစ်မှာပဲဆိုတဲ့အတိတရားတွေဝင်လာတယ်။နောက်ဒီနေရာမှာဖေကမိဘတွေကသားသမီးတွေချစ်ဖို့ကိုပြောပြထားတယ်နော်။မန်တန်စိန်တဲ့တိနာရုံစိန်တဲ့တိစာလိုပြောသွားတာပြောလိုက်မိဘတွေကသားသမီးဘလောက်ချစ်တယ်ပထမအရေးပြားကိုပေါက်မိဘတွေအချစ်ကဒုတိယအရေးတူကိုပေါက်အတတိယအသားကိုပေါက်အစတို့ဒအယုဥ်ဖောက်ပေးစမဟိုးရိုးတွဲချင်းစီတဲ့ဒီရောက်အောင်အဲ့ဒီတော့ဒီကိုရိုးတွင်ချင်းစီထိအောင်မိဘတွေကသံသမီးတွေအပေါ်မှာချစ်တာ
သူထင်တာသူ့ဖေဖခင်ဘယင်ဘိမိတာလည်းကသူ့ကိုချစ်ဖို့လို့ထင်တာဆိုတော့ငါကငါသားလေးချစ်တယ်လို့ငါဖေဘယင်ဘိမိတာလည်းငါကိုချစ်မှာပဲလို့အတ္တိတရားဝင်လိုက်တဲ့အချိန်ကနောက်ကျနေပြီ။ကဲငါဖေဘယ်မှာလဲငါဖေကိုတွေ့ချင်းတယ်ငါဖေစီကိုလိုက်ဖို့ပါ။အဲ့တော့နောက်တဲ့သုံးတော်ကဘယင်စာတက်ရင်မင်းနောက်ကျသွားပြီ။ဖခင်မင်းဖခင်ကျေးဇူးရှင်ဘယင်ဘိမိတာကြီးဒီနေ့ပဲနေရစမ်းတယ်ဝယ်လို့မြည်နော်တို့တာမိုက်အစားတက်လေးယူကျုံမရဖြစ်ရဒီကျုံမရဖြစ်အဲ့ဒီအချိန်ကစပြီးတော့အိမ်မပြောစာမဝင်နော်တမိုင်မိုင်တငိုင်ငိုင်နဲ့တပြီးတလူဖြစ်လာခဲ့တာနော်အရာနဲ့သူအိမ်မပြောစာမဝင်ဖြစ်သူ့ဘဝမှာမိမရတဲ့အမားကြီးတခုလုံပြီးလုံပြီးတော့ထုံးစံအတိုင်းသူချင်းကနေကြသူ့အပေါင်းပေါ်နေချင်းကတဲ့ဒီဝရတို့ဒိဋ္ဌိဆရာကြီး6ယောက်တို့နော်ဒိဋ္ဌိဆရာကြီး6ယောက်ကပူရဏကတ္တပပကုဒ္ဒကိစ္ဆာယနာနိကန္နနာဗုဒ္ဓနောက်အဇိတကိတ္တကံမလသင်္ဇယပိဋ္ဌာဗုဒ္ဓဒိဋ္ဌိဆရာကြီး6ယောက်ရှိတယ်ပူရဏကတ္တပကိုသွားပြီးချင်းကမေးတယ်ငါတော့ငါဘဝမှာအမိုင်းလို့ရဖြစ်ပြီးငါမှာတောကမီးတယ်ကျင်းထဲမှာတဖွာဖွာလောင်နေတဲ့နေစဉ်အိမ်မရစားမရဖြစ်နေတဲ့ငါမှာဒီအိမ်မပြောစားမဝင်တဲ့ယောဂါကြီးဆွဲကန်နေပါတယ်ငါ့ကိုပူဇော်ပေးပါသူမေတ္တာတရားပူရဏကတ္တဗာဒိဋ္ဌိဆရာကြီးကပါဖြေလိုက်လို့ဆိုတော့မင်းသားတဲ့လှုပ်ရှင်အလုံးကောင်းတာလုံးလို့ဆိုတာလုံးလို့လှုပ်ရမရောက်ဘူးတဲ့အဂရိယဝါရဒိဋ္ဌိကိုဟောလိုက်တယ်နော်နောက်တကနိဂရဏနန္ဒဗုဒ္ဓဒိဋ္ဌိဆရာကြီးသူကချင်းကပြီးမေးတယ်မင်းသားတဲ့ကောင်းကျိုးမဆိုးဆိုးကျိုးတွေရဲ့အကြောင်းတရားဆိုတာမရှိဘူးဆိုတော့အာဟိတုကဒိဋ္ဌိဝါဒဟောလိုက်ပြန်ပြီမြောက်ပေးနေလို့ဖြစ်နေနော်နောက်ဗုဒ္ဓကိစ္ဆာယနာတို့ဆက်ပြီးတော့မေးတဲ့နတ္တိကဝါဒကိုဟောတာမင်းသားရေးတဲ့လှုပ်ချင်တာလို့ကောင်းတဲ့အကျိုးဆိုးတဲ့အကျိုးဘာမှမရှိဘူးနော်ဟောလိုက်ပြန်ပြီဒီဒိဋ္ဌိဆရာကြီး6ယောက်ကိုချင်းကပ်ပြီးမေးတော်လဲဇာရတ္တဘီမေးရဲ့အဘူတော်ကမငြိမ်းချအဲ့တော့ဒဇမူလာပြည်ညခုနပြောခဲ့တဲ့တည်းဒဇမူလာပြည်ညကတာယာလှပလိုက်တာရှင်မောဝယ်လည်းကောင်းတာယာလှပလုံးလုံးရှူခြင်းစဝယ်လည်းကောင်းဟိုချင်းနေမြူတိန်နော်သူတွေမိကိုအပြစ်မျိုး၅မျိုးခင်းတဲ့အတွက်ကြောင့်ကြည်လင်လှပအမှန်ရှင်းကင်းစင်နေတယ်လှပရလည်းဝန်းလို့ဝိုင်းလို့ကျေတွေတာယာတွေနဲ့ကတည်းကလည်းဆုံးလို့တာယာလှပတဲ့ညကြီးမှာမငြိမ်းချမ်းနိုင်မตายနိုင်ဖြစ်နေတာကတောကမီလောင်းနေတဲ့ဘယင်ဇာတတဆိုတော့သူကမူကြီးမယားတွေကိုညီလာခံခေါ်ငါရဲ့အပူငြိမ်းအီတရားရှာပေးကြပါနော်သူကလည်းမူကြီးမယားတွေကဘယင်ကြိုက်လိုက်ဖားပြီးတော့ဟိုဒိဋ္ဌိစီကိုဒိဋ္ဌိပဋိစီရော6ယောက်ကုန်တဲ့အပူငြိမ်းစီရှာမယားဆိုတော့ဒီနေရာမှာသူ့ဘဝတစ်ခုလုံးနဲ့ကျေးဇူးရှင်တယောက်ရှိနေသူကဆေးစရာကြီးလူလည်းဇီဝကငြိမ်းချမ်းနေသူဒီသူ့ထဲကြာလာတော့မယ်ဘင်းခိုင်းမှငါလုပ်မယ်ဆိုပြီးအခွင့်အရေးကိုစောင့်ဘင်းရတဲ့ဇီဝကအာသမတော်ကြီးသူ့တို့လိုက်ပြီးငါပြောမယ်လူထင်းတာမရဘူးဆရာဇီဝကအဆောင်နေတော့နောက်ဆုံးတော့ဆရာဇီဝကကိုကိုကြီးတောင်းချင်းကပ်ပြီးတော့ခဲဆရာကြီးဇီဝကရေဆရာကူမဖြစ်တော့မယ်ဒီလိုမှဘောတကူလို့မေ့မရတဲ့အမားကြီးကိုမှားခဲ့တဲ့အတွက်ကြောင့်အိမ်မပြောစာမုံဖြစ်နေတဲ့ယောဂတောကမီလောင်းနေတဲ့ယောဂဝေဒနာကိုပူဇော်ဖို့အတွက်ပူဇော်ပေးနေတဲ့လူရှားပါလို့အခုညတောင်းတဲ့ချိန်ညမှာအဲ့ဒီချိန်မှာ good opportunity ပေါ့ဗျာဆရာစီဘကရသွားပြီဒါဆိုရင်ဘင်းစားတဲ့ကျွန်တို့ဘင်းကြီးရဲ့တောကမီအပူမီငိမ့်စီနိုင်တဲ့ဆရာကျွန်တို့ရှိပါတယ်ဒါဝတ္ထုချင်းနေတာဘင်းစားတဲ့ကဘုရားစီသွားခြင်းတို့တည်းရဲ့မပြောရဘူးမြတ်စွာဘုရားနဲ့ဇီဝကရှင်ကြီးအကျွမ်းဝင်တယ်ဆိုတာသိတော့ဒီဇီဝကကငါ့ကိုမြတ်စွာဘုရားစီတို့ခေါ်သွားမှာပဲဆိုတဲ့မျှော်လင့်ခြင်းနဲ့တောင်းဆိုလိုက်တာအဲဆိုတော့ဆရာဇီဝကမြတ်စွာဘုရားတန်သွားပြီးတော့ဘုရားအဖို့စီစဉ်ပေးပါတယ်ဗျာနောက်အိနေညကဇာမူလာပြည်နေညဇာမူနေညပြည်နေညနေဝင်လာမထွန်းပြီးနော်မောင်စားပြုနေတဲ့အချိန်မှာဆိုတော့ဇီဝကရဲ့တရားဥယျံတော်ထဲမှာသတင်းသုံးနေတဲ့မြတ်စွာဘုရားရှင်ကိုရောမျက်စိကိုတွားဖို့အတွက်ရင်ဆိုင်ကြပြီးနော်ဆင်မယံသာ900
မှုမဲ့ဘူပါရင်းနဲ့နေလဲဝင်စလာလဲထွက်စာပြုတဲ့အချင်းဆိုတော့ရာဇကြီးပြီကတောင်ငါလုံးကာထားတယ်တောင်ငါလုံးရဲ့ကိုပွဲနေတဲ့လာကမထွက်လာတဲ့ဆိုတော့မောင်းနေသေးတယ်မောင်းနေတော့ဒီဖခင်ကိုတတ်မိထားတဲ့အစားတက်ကနေတိုင်းသူတယောက်တည်းကြောက်ကြောက်တော့ဇီဝကကပြင်းစားတဲ့ကြောက်စီပြောက်အောင်နော်ဒီမူမဘောပါလေးစီစဉ်တော့လမ်းသွားတဲ့အခါမှာမောင်းဖောင်ကိုခွင်းပြီးတော့အလင်းတက်နေရအောင်မီးရှူတစောင်းနေပြင်းနေအဲ့ချိန်ကစပြီးတော့တစောင်းမုန်းစဖြစ်လာအဲ့ချိန်ကစပြီးတော့တစောင်းတိုင်းမီးထွန်းပွဲစဖြစ်လာအစားတက်နဲ့ဇီဝကတို့မြတ်စွာဘုရားထံသွားပြီးတော့တရားနာတဲ့အခန်းမှာလမ်းတစ်လျှောက်လိုမီးရှူတစောင်းနဲ့သွားပြီးတော့တရားနာလို့အကြောင်းပြုပြီးတော့တစောင်းနဲ့မီးထွန်းပွဲနော်အဲ့လိုဖြစ်လာပြန်ကဲဆိုရသောပြိသက်ရဲ့အချင်းချုပ်ပဲဆိုတော့မြတ်စွာဘုရားသတင်းသုံးရာဇေဝကလူထတာတဲ့တရားဥယျာဉ်ကြီးထဲကိုရောက်အဲ့ဒီတရားဥယျာဉ်ကြီးထဲမှာမြတ်စွာဘုရားကယဟန်900နဲ့သတင်းသုံးနေတာယဟန်ဘယ်နှပါပါလဲယဟန်900နဲ့မြတ်စွာဘုရားသတင်းသုံးနေတဲ့ဒီတရားဥယျာဉ်ကြီးတဲ့လူပေါင်း900ရှိတာယဟန်ပေါင်း900ရှိတာစူညမ်းနေပါတော့လားမစူဘူးဗျာပြိသက်ယံပရိသတ်900တခုလုံးသူတရားအတိအကျနဲ့ရှုမှတ်ပြီးတော့တရားဓမ္မနဲ့ဝိလျော်နေတယ်ဗျာမြတ်စွာဘုရားအဲ့ဒီယံပရိသတ်ကိုတရားဟောပြီးတော့သူ့ရဲ့ဘုဗ္ဗန္ဒနာသတိပဋ္ဌာန်တရားလေးရှုမှတ်ပြီးတော့ငြိမ့်တက်နေကြတယ်။ဩအောင်းဝယ်ခေါင်းလိုက်တာငါမှမြင်တယောက်တည်းနော်လောကမီးတွေလောင်းဘူမီးတွေကျွငါမှမြင်စာမုံအိမ်မပြောနေဖြစ်လောကမီးတွေလောင်းငါမှယောက်တည်းစေတဲ့မတင်ငိမ့်နိုင်ဖြစ်နေတဲ့ဒီတရားဥယျာဉ်ကြီးကမြင်ငြိမ်းချမ်းလိုက်တာပါရလိုက်တာယဟန်900ပဲသတင်းသုံးတော်လဲဘာသာမှမချရဘူးစိတ်လို့ငြိမ်းလို့ငြိမ်းချမ်းလို့ဥဆောင်မှုလာပြင်းနေကြရင်ตายာဇီဝကလူလာတဲ့တရားဥယျာဉ်ကြီးလည်းตายာမြတ်စွာဘုရားနဲ့ယဟန်900ကလည်းသူ့ရဲ့ဓမ္မနဲ့မွေရုံနေလိုက်တာตายာရှုမှုပဲကောင်းလိုက်တာဒီထဲမှာအပူမီးတွေကျွနေတာငါတယောက်တည်းပဲဆိုတော့သူကအဲ့ဒီအချိန်မှာအစပြီးတော့ဘုရားရဲ့ဓမ္မရောင်ချီရင်းနဲ့အေးတက်ကိုနည်းနည်းခံစားလိုက်ရပြီ။အဲ့အေးတက်ကိုခံစားလိုက်ရတဲ့အချိန်ကစပြီးတော့အစာတသက်ဘုရင်ကနှလုံးသားနှူးညံ့သွားပြီ။ဘုရားကဓမ္မရောင်ချီတက်တွေကိုအစာတသက်လာနေတာပြီးတော့လှမ်းပြီးတော့လွတ်လိုက်ပြီ။လွတ်လိုက်တော့အစာတသက်ရဲ့ဘုရင်ရဲ့စိတ်ကဘုရားထံကိုညွတ်နေပြီ။လူလျောက်ညွတ်နေတဲ့အစာတသက်ဘုရင်ကိုမြတ်စွာဘုရားကဆရာဇီဝကရဲ့ကိုညင်မှုတောင်းပန်ရှောင်ထားမှုနဲ့အပူငိမ့်အေးနော်တော့ကဖြည်စီတရားအဖေဂျေဇုဆက်တရားဟောတယ်ဗျာနော်အဖေဂျေဇုဆက်တရားကိုသောမူလာပြင်းဒီမှာဟောတယ်ဘယ်နေ့မှာဟောပါသလဲကဲလုံးခဲ့တဲ့နှစ်ပေါင်း2600လောက်ကမြတ်စွာဘုရားဟောခဲ့တဲ့အဖေဂျေဇုဆက်တရားကိုဒီနေ့ဘုံဘဝအတူတကားမှာပြန်ဟောဗျာနော်ဖရာဟောတဲ့တရားဆိုတော့ဖခင်ဘုရင်ကြီးအသက်ရှိစဉ်အချိန်တုန်းကယေရှုမဆက်လျရတဲ့ဘုရင်သားတသက်ယေရှုဆက်ခွင့်ရအောင်ဘုရားကယေရှုကြီးတရားဟောပြီးလေဆိုတော့ပထမဆုံးသူပြမခဲ့တဲ့သူ့ရဲ့ကာယကံဝစီကံမနောကံတွေကိုဖခင်ဘုရင်ဗိမိသာရာကြီးကိုကတော့ကျင်ပေးမယ်လို့ဖခင်ကြီးအသက်ရှိထင်ရှားမရှိတဲ့အတွက်ကြောင့်တော့ခွင့်မရဘူးမြတ်စွာဘုရားကဖခင်ဘုရင်ဗိမိသာရာရဲ့ကိုးစားအကြောကံလေနော်သူတို့ချက်တုံးကတော့ဣစ္ဆေယောမေပန္တိဣဇာကမယထာပါလံယထာမူလံပန္တိဘုံတော်ကြည်တော်မူသောမြတ်စွာဘုရားယထာပါလံဘုရားတပည့်တော်မိုက်သည့်အလျောက်ယထာမူလံဘုရားတပည့်တော်မသိမလိမ္မာသည့်အလျောက်ဣစ္ဆေယောဣစ္ဆေယံဘုရားတပည့်တော်ကာယကဝစီကမနောကမှုတွေကိုကျူးလွန်ပြမခဲ့ပါပြီမြတ်စွာဘုရားကိုလျှောက်တဲ့အရှင်ဘုရားဖြာတွေ့တော်မိုက်သည့်အလျောက်မလိမ္မာသည့်အလျောက်တွေးဝေးသည့်အလျောက်ပြမမိခဲ့တဲ့ဖခင်ဘုရင်ကြီးပေါ်ပြမမိခဲ့တဲ့ကာယကံဝစီကံမနောကံတွေကိုဖြာတွေ့တော်ဝန်ချတောင်းပန်ပါတယ်ဘုရားနောက်တစ်ချိန်ဖြာတွေ့တော်ဆောင်စည်းခြင်းကအပြည့်လို့ခံယူတော်မူပါဘုရားလို့ဆိုပြီးတော့ဧဇယောမေပန္ဒီနဲ့ပါဠိလိုပြောတယ်ဗျာဘုန်းဘုန်းတို့ဒီနေ့မြတ်မယဉ်ကျေးမှုမှာတော့ဩဃာသဩဃာသဆိုပြီးတော့ကြတော့တယ်အတူတူဒီဒိဋ္ဌိပဲเนาะဩဃာသဩဃာသဩဃာသကာယကံဝစီကံမနောကံဒိဋ္ဌိပဲဆိုတော့
ပါဠိစာပေမှာဩဃာသဩဃာသနဲ့ကရောဓာမရှိဘူးဘုံလိုပမာရည်ရှိမှုပါပဲရှိတယ်နော်အဲ့ဒီဩဃာသကိုဘယ်ချိန်ကစပေါ်တော့ဆိုလို့ရှိရင်နော်ဘုံမင်းရဲ့သထုံကသာသနာအရောက်သထုံကနေတစ်ဆင့်စနေရာစုလောကပကံခေအနွယ်သာဇီဝသာသနာရောက်တဲ့အချိန်ကစပြီးတော့ဒီဩဃာသပေါ်တော့ဆိုတော့ကျတို့ဗမာဗုဒ္ဓဘာသာမှာဩဃာသအစကပကံကဩဃာသအစပေးရပါလေဗျာပကံရင်းကစပြီးတော့ဩဃာသပေါ်တော့ငါဘာတိလာဆောက်တိကြတော့မယ်ဆိုရင်ကျတို့ဗမာဗုဒ္ဓဘာသာမှာဩဃာသအစနော်ဘုံတို့ဒီအစဉ်ကူနိုင်ငံမှာတော့ဘုံတို့ဒီတရုတ်ဒီကလာဒီဒီလာပိပိဆိုရင်ဒကာလေးအမှန်ဒီအစရဲဒကာလေးနမောတတအစရဲဟုတ်ပြီလားသူတို့ဩဃာသမဆိုးတော့ရလည်းမရဘူးရှိလည်းမရှိဘူးဟုတ်လားအဲ့တော့တို့ဒဂါရမတွေမှတ်တိုင်းတို့ဒဂါရမတွေဘုံလို့ဆိုနေတဲ့ဩဃာသဩဃာသသည်အစာတသက်သရင်တက်ကကာမညာပလာတို့ထဲမှာအေစီယောမီဘန်းဒီအစ္ဆာကမာတို့ရှိတဲ့ပါဠိကနေဆင်းသက်လာတယ်ဩဃာသကိုဗမာလူပရှင်ကအစပြုခဲ့တယ်ဆိုလို့ရှိရင်ဗကံခေကအဲဒီတော့ဟမ္မန်ဒီဆိုတာငါးပါးတိလာတောင်းတာနော်ငါးပါးတိလာတောင်းတာတော့ဟိုအများကြီးတဲ့အတိုင်းသင်္ကစားဆရာတော်ကြီးကကြီးပွဲခဲ့တယ်နော်ဟံမန်းဒီအစသင်္ကစားဆရာတော်ကနော်အစ်သင်္ကစားဆရာတော်ဆိုတာကဟိုအင်းတို့မေယနာဘုံခေကနော်ပကံခေပင်ရအင်းဝကုံပေါင်းယရနာဘုံကျတို့ဘုမပြီခေဆက်ဆက်ရှိတယ်နော်ကုကေနာဝတလာဘတမရခေပေါ်ခေဆက်ဆက်ဆိုတော့ဟံမန်းဒီအစယရနာဘုံခေကဩဃာသအစပကံခေကဘုဒ္ဓတသမိုင်းတွေမှတ်လိုက်ဆိုတော့ဘရင်ဇာတလက်ကမြတ်စွာဘုရားကိုကတော့တယ်ပါနေကြတော့လေဆိုတော့အစ္စယောမေပန်ဒီအရှင်ဘုရားဗျာပြီးတော့ကိုနှုတ်စိတ်တို့ဖြင့်ပြမမိခဲ့တဲ့ဖခင်ဘင်းကြီးအပြစ်တွေကိုဗျာပြီးတော့ဝန်ချတောင်းပန်ပါလေဖခင်အဲ့တော့ဖခင်ဘင်းကိုစားမြတ်စွာဘုရားကိုဝန်ချတောင်းပန်လိုက်တဲ့တရားသူအပြစ်တွေရော့အပြစ်တွေရော့ကြသွားတယ်နော်အဲ့လိုဝန်ချတောင်းပန်လိုက်တဲ့တရားအပြစ်တွေရော့ကြသွားတယ်ဟိုအဝေးစီငရဲကိုကြားမယ်အစားလောကပုံမီငရဲလောက်ပဲခံဒါကြောင့်မလို့ဘုန်းတော်ဗုဒ္ဓဘာသာရင်ကြီးမှုမှာဖျားရှိကိုယ်တဲ့ဩဃာသဆိုရဲငါးပါးတိကယူတဲ့ဩဃာသဆိုရဲဘာလို့ဆိုကြတာတော့တကယ်များကာယကံဝစီကံမနောကံအဖြစ်တည်းရှိရင်ရောကြသွားရှောရရသွားဟုတ်လားတကယ်ကာယကံဝစီကံမနောကံအဖြစ်တည်းရှိရင်ဘုံတို့ဂါရမတွေတရားထုတ်တဲ့ကံမှာတရားသာမတက်ဘူးနောက်ရှက်ဖြစ်တယ်ဘယ်အောင်တို့တို့ချိုးစရာတော့ဒီကတရားမထုတ်ခင်နော် asking for forgiveness ပေါ့ဗျာနော်ဝန်ချတောင်းပန်ခိုင်းနေမပြမသိနေဘုရားသူတော်ကောင်းအရိယာဒီပုံမှာကာယကံဝစီကံမနောကံနဲ့ပြမကြီးအဲ့ဒီပုဒ်တွေကိုကြေးဖို့တော့ဝန်ချတောင်းပန်ပါလေအဲ့လိုလုပ်ကြရတယ်နော်ဆိုတော့တော်တဲ့အလေးထားအရိယာစားခဲ့တယ်အဲ့တော့မြတ်စွာဘုရားနဲ့အစာနဲ့တက်စီကိုပြန်သွားကြစို့မြတ်စွာဘုရားရှင်ကိုရောမြတ်ကအဲ့ဒီတဆောင်မုံလာပြီးနေညပါအစာတက်ပြင်းကြီးရဲ့တောကအပူမီငိမ့်အေးချောင်းနော်အိမ်မပြောစားမွေယောဂဆွဲကပ်နေတဲ့အစာရတဲ့ဘီရင်ကြီးကိုသတ္တရာရစေချောင်းတာမညဗလာသုတ်တန်ကြီးကိုခေါ်လိုက်တယ်ဗျာ။နော်။တာမညဗလာသုတ်တန်ကြီးကိုနာချရတဲ့အတွက်ကြောင့်နော်ဘီရင်အစာရတဲ့အပူမီးတွေငြိမ်သွားတယ်။နော်။ယရနာ၃ပါးကိုအလွန်အလွန်ပဲကြီးညိုသွားတယ်။ဖရာတရားတန်ကယရနာ၃ပါးကိုကြီးညိုတဲ့နေရာမှာဘီရင်အစာတက်ကအသာဆုံးအမျက်ဆုံးဆိုပြီးတော့ဣတတဲ့ဘွဲ့တောင်ရပါတယ်နော်နောက်တစ်ချိန်ဘုရားသာသနာကိုကြီးညူပြီးတော့ဘုရားသာသနာကိုထိမ့်သိမ့်ဆောက်ရှောက်တဲ့တန်ခါရနာတင်ပွဲတွေတည်လို့တယ်ဆိုတော့မြတ်စွာဘုရားကိုကတော့မြတ်စွာဘုရားထံကတာမညဗလသုတ်တံကိုနာကြားခွင့်ရတဲ့အတွက်ကြောင့်နောက်တစ်ချိန်မှာဝီစီတာဝီဆိုတဲ့အမည်နဲ့ပြည်စီကတစုဖြစ်ပြီးတော့ကျွတ်တန်ဝင်လိမ့်မယ်အဲ့တော့ဘုံဘုံစရတဲ့စကားကိုပြန်ပြီးတော့ပေါင်းလိုက်မယ်ချုံလိုက်မယ်ဆိုလို့ရှိရင်အဇာတတရဲ့ပထမဘဝအပိုင်းမှာပဝင်ကျင်တဲ့အပေါင်းအသင်းမကောင်းတဲ့အတွက်ကြောင့်နော်မာတဲ့မိုက်တဲ့လောရက်တွေနောက်ဆုံးဖခင်တက်တဲ့ဒီလောရက်တွေလုံခဲ့မိတယ်နော်ငါဘုံအသားဘုံကိုထုံမိတဲ့ဖခင်နဲ့တူတယ်အဇာတတရဲ့ပထမဘဝအပိုင်းဒုတိယဘဝအပိုင်းမှာနော်စပယ်ပန်းအလုံးမွေးချိုင်တဲ့စပယ်ပန်းတောင်းစပန်းကိုထုံမိတဲ့ဖက်ရွက်နဲ့တူတယ်ဆရာဇီဝကတိဥတော်သူတော်ကောင်း
မြတ်စွာဘုရားဒီဥတော်သူတော်ကောင်းကိုပေါင်းသင်ခွင့်ရတဲ့အတွက်ကြောင့်เนาะသူဖခင်ကြီးကိုတတ်မိတဲ့တောကစိတ်ကြီးအပူစိတ်ကြီးငြိမ်ခွင့်ရသံမညာဗလာတုတ်တံဒေသနာကြီးကိုနာကြားခွင့်ရတဲ့အတွက်ကြောင့်သူအိမ်မပြောစာမုံဖြစ်နေတဲ့ယောဂါလေပျောက်သွားတယ်အပူလည်းငြိမ်သွားတယ်ဖခင်တရားတန်ခါယရဏသုံးပါးကိုလည်းစီကတ်ခွင့်ရသွားတယ်အဲ့လိုစီကတဲ့နေရာမှာအသာဆုံးအမျက်ဆုံးအနေနဲ့ဣတိတဲ့ပွဲတူရတဲ့အထီးမေးရရခဲ့တယ်။နောက်တစ်ဆင့်ဘုရားတရားသံဃာယရဏသုံးပါးကိုကြီးညိုခွင့်ရပြီးတော့အာမရဗလာတုတ်တံကိုနာကြားခွင့်ရတဲ့အတွက်ကြောင့်เนาะဝီစီငရဲကိုမချရောက်တော့ဘဲတော့အကုန်ပြီးငရဲလောက်မှအနည်း၆ပေါင်းလောက်ခန်းစားပြီးတော့နောက်တစ်ဆင့်ဝီစီတာဝီဆိုတဲ့ဖိဇီကာဗုဒ္ဓါနဲ့အဖြစ်နဲ့သူပြိနေပါဆံခွေရမယ်ဆိုတော့အဇာတတရဲ့ဘောဘကိုနှစ်ပိုင်းပန့်ကြည့်လိုက်ရင်ထမအပိုင်းအပေါင်းသိနေပေါင်းခြင်းမကောင်းလို့เนาะဆိုးပြစ်တည်လုပ်ပြီးလုပ်ခဲ့တော့လေဒုတိယပိုင်းအနေနဲ့အပေါင်းသိနေပေါင်းခြင်းကောင်းကိုပေါင်းသိခဲ့ပြီတဲ့ကြောင့်သူ့ဘဝတိုးတက်မှုပြန်ရလာတယ်ဆိုတော့ပြောလိုတာကမိမိဘဝတိုးတက်လို့သူတိုင်းပေါင်းဝင်ချောင်းပေါင်းခြင်းကောင်းကိုရှာရမယ်အပေါင်းတင်ကောင်းကိုเนาะပေါင်းတင်တရမယ်เนาะမိမိတို့ဘဝစီးကတင်တဲ့သူတွေကိုစီးကြရမယ်ဓမ္မသာနဲ့မိမိတို့ဘဝတိုးတက်မှုကိုရရှိမယ်နောက်တစ်ခုကမိမိတို့ရဲ့เนาะကျေးဇူးရှင်ဖခင်ကိုကျေးဇူးဆက်ပါဒါတော့တာမညာဖလားတုတ်တံကိုပြောတာဖခင်မေလာမဟုတ်ဘူးမိမိတို့ရဲ့ကျေးဇူးရှင်မိခင်ဖခင်များကိုကျေးဇူးဆက်ပါကျေးဇူးဆက်မယ်ဆိုလို့ရှိရင်ဒီဘဝမှာလည်းเนาะဒီဘဝတိုးတဲ့အောင်မြင်တဲ့သူတွေဖြစ်ပြီးတော့နောက်ဘဝတွေမှာလည်းနတ်ပြည်နိဗ္ဗာန်အစဉ်စဉ်စံတဲ့သူတော်ကောင်းတွေဖြစ်ပါလိမ့်မယ်ဒီကနေ့ဒီတာမညာဗလာတုတ်တံကအဲ့ဒီလိုခေါ်ပြတာเนาะအဲ့ဒီတော့အဖေကျေးဇူးဆက်တရားရလားအဖေကျေးဇူးဆက်တရားသဘောပေါက်ပြီလားအေးအဲ့ဒါဘုံကတာမညာဗလာတုတ်တံလို့ပြောလိုက်လို့ရင်ဒီမကြီးတွေနားဝေးနေမှာဆိုလို့ဘုံကအဲဒီဇောမူလာကြီးနေမှာဟောတဲ့တာမညာဗလာတုတ်တံကိုချင်းကပ်ဖို့တနည်းနဲ့တမျိုးမျိုးနဲ့တော့ approach နောက်တမျိုးနဲ့လုပ်ပြီးတော့ဟောပြပေးတာဗျာနော်သူတို့ကောင်းတွေအဖေကျေးဇူးလဲဆန္ဒညာပါစေသူတို့ကောင်းတွေအမေကျေးဇူးလဲဆန္ဒညာပါစေမိဘကျေးဇူးတွေကိုဆန္ဒပြီးတော့လောကမှာလည်းကြီးပွားတိုးတက်တဲ့အောင်မြင်တဲ့သူတွေဖြစ်အောင်ကြိုးစားနိုင်ကြပါစေเนาะအဲ့တော့မိဘကျေးဇူးဆက်တရားဒီနေ့မှကြပြားလေးချပြီးတော့ဘုံဘုံလက်ဆောင်လေးပေးဦးမယ်ဆိုရစို့မိဘကျေးဇူးမြင့်မော်ဦးအထူးဆန္ဒရင်စေမိဘကျေးဇူးမြင့်မော်အထူးဆန္ဒရင်စေခေါင်းလုံးဆိုကြရအောင်မိဘကျေးဇူးမြင့်မော်အထူးဆန္ဒရင်စေနောက်တစ်ခုဆိုကြည့်မယ်ကျေးဇူးဆက်ကကြည်ပွားရာရောင်ရထနဲ့ပြီကျေးဇူးဆက်ကကြည်ပွားရာရောင်ရထနဲ့ပြီကျေးဇူးဆက်ကကြည်ပွားရာရောင်ရထနဲ့ပြီနှစ်ဘုပေါင်းဆိုကြည့်မယ်မိဘကျေးဇူးမြင့်မော်အထူးဆန္ဒရင်စေကျေးဇူးဆက်ကကြည်ပွားရာရောင်ရထနဲ့ပြေဒီကနေ့ဘုံဘုံဟောပြတဲ့အဖေကျေးဇူးဆက်တရားကိုအာလုံးကိုစီသဘောပေါက်ဝမ်းမြောက်ပြီးတော့မိမိတို့ရဲ့မိခင်ဖခင်နှစ်ပါးလုံးကိုကျေးဇူးဆက်နိုင်တဲ့သူတော်ကောင်းများဖြစ်အောင်ကြိုးစားကြပါ။ဤခင်ဖခင်ကိုကျေးဇူးဆက်နေတဲ့
သူများဒီဘဝမှာလည်းကြီးဘဝတို့တဲ့အောင်မြင်ပြီးတော့တော့ဘဝဘဝတွေမှာလည်းပဲအဲနတ်ပြည်နိဗ္ဗာန်ကိုကြောက်နိုင်တဲ့အကြောင်းဒီနေ့ဓမ္မလက်ဆောင်ပေးပါရဗျာဒီနေ့ဘုရားကြီးဥစ္စာတရားကိုအားလုံးသဘောပေါက်ဝမ်းမြောက်ပြီးတော့เนาะဒီအဖေကြီးဥစ္စာတရားကိုဓမ္မကပြားလေးတပုတ်ဆိုပြီးတော့ဤကုန်းချုပ်အဆုံးသတ်မယ်ဗျာဓမ္မရောင်ချီသွမ်းကိုစီရှင်ကြည်အေးချမ်းကြပါစေနောက်တစ်နှခေါဓမ္မရောင်ချီလွမ်းကိုစီရှင်ကြည်အေးချမ်းကြပါစေဓမ္မရောင်ချီလွမ်းပေးတဲ့ဘောင်အလုံးကိုစိတ်နဲ့ဗျာချမ်းမာချမ်းသာ၍ကောင်းကျိုးလိုရာဆန္ဒပြုဝကြပါစေ။